ရက်ကွက်ထဲမှာလေဖြတ်တယ်ဆိုလို့ရှိရင်ခန္ဓာကိုယ်တစ်ချမ်းလှုပ်လို့မရတော့တာလမ်းလျှောက်လို့မရတော့တာဒါမျိုးတွေပဲမြင်ဘူးလားနောက်တစ်ခုအဲ့ဒါဆိုလို့ရှိရင်ပေါ့နော်ဒီလေဖြတ်တာကတကယ်ကိုခန္ဓာကိုယ်လှုပ်ရှားမှုကိုပဲထိခိုက်စေတဲ့အခြေအနေမျိုးလားဒါတွေနဲ့ပတ်သက်ပြီးတော့ဒီနေ့မှာရှင်းပြပေးတော့မှာဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါဒီနေ့မှာဆိုလို့ရှိရင်တော့ဒီလေဖြတ်တာနဲ့ပတ်သက်ပြီးတော့ကြတော့မှာပေါ့နော်အရှိမပြောခဲ့တယ်လေဖြတ်တယ်ဆိုတာကအုံနောက်ကိုသွေးကြောသွားတဲ့သွေးကြောပေါ့နော်သွေးပို့တဲ့သွေးကြောကပိတ်တာဖြစ်စေပေါက်တာဖြစ်စေကြောင့်မလို့ဒီအုံနောက်အပိတ်စိတ်ပိုင်းတွေကိုသွေးမရောက်တာကနေပြီးတော့မှဖြစ်သွားတဲ့လက္ခဏာမျိုးကိုဒါတွေကိုလေဖြတ်တယ်လို့ခေါ်တာပေါ့နော်အဲ့တော့အုံနောက်မှာအစိတ်ပိုင်းတွေအများကြီးရှိတယ်အဲ့တော့ဘယ်သွေးကြောကဘယ်အစိတ်ပိုင်းကိုထုတ်လို့လဲဒါကွာခြားမှုရှိသေးတယ်ပေါ့နော်အဲ့ကကြတော့လေဖြတ်ပြီးဆိုလို့ရှိရင်တကယ်ကိုတသက်မှတ်တဲ့ပုံစံတစ်ခုတည်းပေါ့နော်ဒီလိုခန္ဓာကိုယ်တစ်ချမ်းမလုံနိုင်မရှားနိုင်ဖြစ်သွားတာကိုမှလေဖြတ်တာလို့ခေါ်တာလားပေါ့ဒီဟာမျိုးတွေဒီမေခွန်းနဲ့ပတ်သက်ပြီးတော့မှဒီနေ့မှာဆိုလို့ရှိရင်ရှင်းပြသွားဖို့ရှိပါတယ်ဒီကိစ္စကိုမပြောခင်မှာပေါ့နော်ဒီအုံနောက်ရဲ့ပုံစံကိုအရင်ဦးဆုံးအကျဉ်းချုံးလေးအရင်ရှင်းပြပေးခြင်းနဲ့အုံနောက်မှာဆိုရင်ကအုံနောက်အကြီးပိုင်းနဲ့အသေးပိုင်းဆိုပြီးတော့နှစ်မျိုးရှိတယ်ပေါ့နော်အဲ့တော့အုံနောက်အကြီးပိုင်းကကြတော့ဒီတစ်ကြားသီးလိုမျိုးပဲလို့မြင်ရတဲ့ဒီအပေါ်ကနေပြီးတော့ပေါ့နော်မြင်နေရတဲ့ဒီအတွန့်နဲ့ဒီလိုတီရှူအသားလေးတွေကိုဒါပြောရမယ်ဆိုလို့ရှိရင်ဒီဟာကိုများတော့အဖြစ်ဒါအုံနောက်အကြီးပိုင်းဒီအုံနောက်အကြီးပိုင်းမှာဆိုလို့ရှိရင်အပိုင်း၄ပိုင်းပါဝင်တယ်ဒီပုံမှာပြထားတဲ့အတိုင်းပဲအပိုင်း၄ပိုင်းရှိရပေါ့နော်အဲ့တော့အဲ့ဒီအပြင်ကိုအုံနောက်အသေးပိုင်းနဲ့နောက်ထပ်ဒီအုံနောက်အတွင်းထဲကအပိုင်းလေးတွေနောက်ဒီအုံနောက် level ပိုင်းလေးတွေဒီလိုမျိုးလေးတွေလည်းသူ့အပိုင်းနဲ့သူကွာခြားမှုရှိတယ်အဲ့တော့အပိုင်းတစ်ပိုင်းစီမှာဆိုလို့ရှိရင်သူကခန္ဓာကိုယ်ရဲ့လုပ်ငန်းဆောင်တာကိုထိန်းချုပ်တဲ့ဥစ္စာမတူကြဘူးဥပမာပြောရမယ်ဆိုလို့ရှိရင်တချို့သောအုံနောက်အစိတ်ပိုင်းလေးတွေကခန္ဓာကိုယ်လှုပ်ရှားမှုကိုထိန်းချုပ်တယ်တချို့သောအုံနောက်အစိတ်ပိုင်းလေးတွေကဒီခန္ဓာကိုယ်ရဲ့ဒီလိုပေါ့နော်အာယုံခံနိုင်တဲ့စွမ်းအင်ကိုထိန်းချုပ်တယ်တချို့သောအုံနောက်အစိတ်ပိုင်းလေးတွေကကြတော့ဒီလိုစိတ်ခံစားချက်တွေနောက်ပြီးတော့တွေးခေါ်မှုတွေကိုထိန်းချုပ်တယ်ဒီလိုမျိုးသူတို့ရဲ့ function လေးတွေကအနေနဲ့အများကွာခြားသွားတာမျိုးလေးတွေရှိကြတယ်ပေါ့နော်အဲ့ဒီခင်ချိန်ကြတော့ရှေ့တုန်းကပြောခဲ့သလိုမျိုးပဲလေးဖြတ်တယ်ဆိုတာကဒီသွေးကြောပေါ့ကိုဖြစ်သွားတဲ့သွေးကြောပေါ်မူတည်ပြီးတော့မှအုံနောက်အစိတ်အပိုင်းလေးတွေမှာချုပ်ရင်းသွားတာပေါ့နော်အဲ့ဒီချိန်ကျတော့ပြောရမယ်ဆိုရင်ကိုကဘယ်အပိုင်းကိုဖြစ်သွားတာလဲပေါ်မူတည်ပြီးတော့မှကို့မှာပြလာမဲ့လက္ခဏာကလည်းတူမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့ဒီနေ့မှာဆိုလို့ရှိရင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အနည်းငယ်အကျယ်တဝင့်လေးရှင်းပြပေးတော့မှာဖြစ်ပါတယ်တကယ်တော့ဘောနော်ဒီနေ့ရှင်းပြပေးတော့မှာကတော့အုံနောက်ရဲ့ဘေးနားကအစိပ်ပိုင်းကိုမှလေဖြတ်တယ်ဆိုလို့ရှိရင်တော့ဘလို့လက္ခဏာတွေတွေ့ရလိမ့်မယ်ဆိုတာမျိုးကိုတွဲပြီးတော့ရှင်းပြပေးသွားမှာဆိုပေမဲ့လည်းတကယ်နားထောင်တဲ့သူတွေအနေနဲ့ဆိုလို့ရှိရင်တော့ဒီလက္ခဏာတွေပေါ့နော်ဖြစ်တတ်တဲ့လက္ခဏာလေးတွေကိုပဲသတိထားမိမယ်ဆိုလို့ရှိရင်ရပါပြီဒီဟာနဲ့ပတ်သက်ပြီးတော့ဗဟုသုတရသွားရဲဆိုရင်ကိုပဲအများကြီးအကျိုးရှိလာပြီပေါ့နော်အဲ့တော့စလိုက်ကြရအောင်အဲ့တော့အရင်ဆုံးခုနကပြောခဲ့တဲ့အုံနောက်အကြီးပိုင်းမှာအပိုင်း၄ခုပါတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီပုံဘေးလေးမှာပုံလေးတွေထည့်ပေးထားမယ်ပေါ့နော်မြင်သာအောင်လို့ပြောတာပေါ့ပထမအဦးဆုံးဒီရှေ့ဆုံးပိုင်းကဒီနှစ်ဖူးနဲ့ဒီအရှေ့ပိုင်းကအုံနောက်အစိပ်အပိုင်းပေါ့အဲ့ဒီအစိပ်အပိုင်းမှာထိသွားပြီဆိုရင်ကပေါ့နော်ပြောရမယ်ဆိုရင်အဲ့ဒီအစိပ်အပိုင်းကိုပိုးလွတ်တဲ့သွေးကြောလေးမှာသွေးကြောပိတ်သွားတာဖြစ်စေသွေးကြောပေါက်သွားတာဖြစ်စေနဲ့လေဖြတ်သွားပြီဆိုလို့ရှိရင်ဒီလိုလူနာတယောက်မှာဘလို့လက္ခဏာတွေပြတတ်လဲဆိုရင်တော့ဒီလှုပ်ရှားမှုတွေမှာဆိုလို့ရှိရင်မလုံနိုင်မရှားနိုင်ဖြစ်သွားတတ်တယ်သူကလှုပ်ရှားမှုတွေကိုထိန်းချုပ်ပေးတဲ့နေရာလည်းဖြစ်တယ်ဒီလိုမျိုးကြွက်သားလှုပ်ရှားမှုဆိုတဲ့နေရာမှာပေါ့နော်ဒီမျက်နှာမှာရှိတဲ့ဒီလိုစကားပြောတဲ့ကြွက်သားတွေအစာဝါးတဲ့ကြွက်သားတွေဒီဟာတွေပါသွားတတ်တယ်နောက်တစ်ခုကကြတော့ဒီအရှိကဒီနေရာလေးမှာဆိုရင်ကဒီနေပေါ့နော်ဘယ်ဘက်လားညာဘက်လားပေါ်မူတည်ပြီးတော့မှပေါ့နော်သူပြောတာကိုတော့နားလည်တယ်ပြန်မပြောနိုင်ဘူးနောက်တစ်ခုကကြတော့သူကမေးခွန်းတခြားအဖြေတခြားပေါ့နော်စကားလုံးတွေတော့ထွက်နိုင်တယ်ဒါပေမဲ့မေးတာတခြားဖြေတာတခြားဖြစ်နေတာမျိုးပေါ့နော်ဒီလိုမျိုးလက္ခဏာတွေလည်းပြတတ်တယ်အဲ့တော့ကြွက်သားလှုပ်ရှားမှုတွေမရတော့တဲ့အပြင်ကို
ဒီမေးတာတခြားဖြေတာတခြားဒါမှမဟုတ်လို့ရှိရင်မေးတဲ့ဥစ္စာကိုနားလည်ပြီးမယ်လည်းစကားပြန်မပြောနိုင်တာမျိုးတွေစကားပြောတဲ့အချိန်မှာဆိုလို့ရှိရင်ဘလုံးပထွေးဖြစ်တာမျိုးတွေပါတတ်တယ်အဲ့တော့ဒီဟာကဒီ FAST မှာဆိုလို့ရှိရင်ဒီ A မှာဆိုရင်လည်းသွားပြီးတော့တက်ရောက်မှုရှိရပေါ့နော် A မှာဒီ arm ပေါ့ဒီသူ့ကိုလက်မြောက်ခိုင်းလိုက်တဲ့အချိန်မှာဆိုရင်လက်ကမမြောက်နိုင်တာမျိုးဒီ S မှာဆိုရင်လည်း speech မှာဆိုရင်စကားဘလုံးပထွေးဖြစ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ပြောတဲ့ဥစ္စာကမေးတာတခြားဖြေတာတခြားဖြစ်နေတာမျိုးပဲဖြစ်ဖြစ်ဒီလိုမျိုးတွေအကျိုးသက်ရောက်မှုရှိတယ်ဒါကတော့ပထမအဆုံးတစ်ခုဒီအရှိပိုင်းကအစိပ်ပိုင်းဖြစ်တယ်ပေါ့နော်ဒုတိယတစ်ခုကကြတော့ဒီအုံနောက်အရှိပိုင်းရဲ့အနောက်ဘက်ကဒီအလဲပိုင်းလေးလို့ပြောရမလားပေါ့နော်ဒီအလဲပိုင်းလေးမှာရှိတဲ့အုံနောက်ရဲ့အစိပ်အပိုင်းအဲ့ဒီအစိပ်ပိုင်းကိုသွားတယ်သွေးကြောမှာလေဖြတ်သွားတယ်သွေးကြောပိတ်သွားတယ်ပေါက်သွားတယ်ဆိုလို့ရှိရင်သူကဒီအာယုံခံစားနိုင်စွမ်းကိုထိန်းချုပ်တဲ့နေရာလည်းဖြစ်တယ်နောက်တစ်ခုကကြတော့ဒီခန္ဓာကိုယ်ရဲ့ပေါ့နော်ဒီလှုပ်ရှားမှုတွေကိုတီးတဲ့တိမှုစွမ်းအင်ပေါ့ဒီလှုပ်ရှားမှုကိုတီးတဲ့ဥစ္စာဥပမာဆိုလို့ရှိရင်လူကောင်းဆိုလို့ရှိရင်ကမျက်လုံးမှိတ်ထားလိုက်ရင်တောင်မှပဲဥမာဆိုရင်လက်ကိုတယောက်ကလာကွေးထားလိုက်လို့ရှိရင်ငါလက်ကဒီလိုကွေးထားတဲ့ပုံစံမှာရှိနေပါလားဆိုတဲ့ဥစ္စာကိုမမြင်ရပေမဲ့လည်းသိတယ်ဒါပေမဲ့ဒီလိုနေရာမှာလေဖြတ်သွားတယ်ပေါ့နော်ဒီလိုသူကြောပိတ်သွားတဲ့လူနာတွေမှာဆိုရင်ကကြတော့သူတို့မမြင်ရလို့ရှိရင်သူတို့ရဲ့ခန္ဓာကိုယ်ကဘယ်လိုပုံစံနဲ့ရှိနေလဲဆိုတဲ့ဥစ္စာကိုမသိတာမျိုးတွေလည်းဖြစ်တတ်တယ်နောက်တစ်ခုကဒီလိုမျိုးဒီအာယုံခံနိုင်တဲ့စွမ်းအင်တွေမှာပေါ့နော်ရောတာမျိုးပေါ့ပြောရမယ်ဆိုရင်တယောက်ကလာထိထားပေးမယ်လေထိထားတဲ့ဥစ္စာကိုမသိတာမျိုးတွေဒီလိုမျိုးတွေဖြစ်တတ်တယ်ပြောခဲ့သလိုပဲပေါ့နော်ဒီအလဲလေးမှာရှိတဲ့နေရာလေးကအာယုံ၅ပါးပေါ့အာယုံခံစားနိုင်စွမ်းကိုထိန်းချုပ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့စာဖတ်တဲ့နေရာတွေမှာဒီလိုပေါ့နော်အမြင်အာယုံနောက်တစ်ခုကဒီလိုစာရေးတဲ့အချိန်မှာဆိုလို့ရှိရင်လည်းဟိုဒီစာရေးတာတွေဒီလိုမျိုးဟိုဘယ်လိုပြောမလဲဘောပင်နဲ့လက်နဲ့ထိလို့ထိမှန်းမသိပေါ့နော်ဟိုလက်ကဘယ်နေရာရောက်လို့ရောက်နေမှန်းမသိအဲ့လိုမျိုးတွေဖြစ်တဲ့အချိန်မှာဆိုလို့ရှိရင်စာရေးရတာခက်ခဲတာမျိုးစာဖတ်ရတာခက်ခဲတာမျိုးအထိပါဖြစ်နိုင်တယ်နော်ဒီဟာကတော့ဒုတိယနေရာတစ်ခုအခုတတိယနေရာကိုသွားကြမယ်တတိယနေရာကကြတော့ဒီနားရဲ့အနောက်ဖက်sorry နားရဲ့အနောက်ဖက်ဒီနှစ်ထင်နေရာပေါ့နော်ဒီလိုနှစ်ထင်နေရာအနောက်လေးကိုသွားလိုက်တာမျိုးပေါ့အဲ့ဒီနေရာလေးမှာရှိတဲ့အုံနောက်အစိပ်အပိုင်းလေးဒီနေရာကိုသွေးလှုပ်မှုရက်သွားပြီပေါ့နော်ဒီလေးဖြတ်သွားပြီဆိုလို့ရှိရင်ဘယ်လိုလက္ခဏာမျိုးတွေပြတတ်လဲဆိုတော့အဓိကအနေနဲ့ဆိုလို့ရှိရင်သူကဒီအကြားအာယုံကိုထိန်းချုပ်တဲ့နေရာလည်းဖြစ်တယ်အဲ့တော့ဒီနားပေါ့နော်အတန်နေကြားရတာနဲ့ပတ်သက်ပြီးတော့ဒါချိုးယွင်းမှုတွေဖြစ်နိုင်တယ်နောက်တစ်ခုကကြတော့သူကလည်းဒီ sensory ပေါ့နော်ပြောရမယ်ဆိုရင်ဒီလိုအာယုံခံနိုင်စွမ်းကို co-parenting ပုံစံမျိုးနဲ့လည်းထိန်းချုပ်တဲ့အတွက်ကြောင့်မလို့တချို့တော့ဒီလိုအာယုံခံနိုင်မှုတွေပေါ့နော်အနံ့အာယုံတွေမရတာမျိုးလည်းဖြစ်တတ်တယ်နောက်တစ်ခုကကြတော့သူကဒီနေရာကအပိုင်းလေးကပေါ့နော်အခုနံပါတ်3ကကြတော့ဘာသာစကားနားလည်မှုကိုပါထိခိုက်စေနိုင်တယ်ပေါ့လေမဖြတ်ခင်ကမြန်မာစကားပြောတာဒါပေမဲ့လေဖြတ်သွားလိုက်တဲ့အချိန်မှာဆိုလို့ရှိရင်ဘာသာစကားမှမသိတဲ့ဟာမျိုးတွေထွက်လာတာမျိုးဒါမှမဟုတ်မြန်မာစကားကိုနားမလည်တော့တာမျိုးတွေပေါ့နော်ဒီလိုမျိုးတွေဖြစ်တတ်တယ်အဲ့ဒါကကြတော့ဒါတတိယအစိပ်အပိုင်းပေါ့နော်သရုပ်ထနေရာကကြတော့ဒီနောက်စီနေရာပေါ့နော်နောက်စီနေရာမှာဆိုလို့ရှိရင်လေဒီအုံနောက်ရဲ့အစိပ်အပိုင်းသေးလေးအုံနောက်အကြီးရဲ့အစိပ်အပိုင်းသေးလေးရှိတယ်သူကကြတော့အဓိကဒီအမြင်အာရုံကိုထိန်းချုပ်တဲ့ထဲမှာပါတယ်ပေါ့နော်အဲ့တော့ကကြတော့ဒီအဲ့ဒီအပိုင်းမှာထိသွားတဲ့သူတွေဆိုလို့ရှိရင်ဟိုနှစ်ထပ်မြင်ရတာမျိုးတွေအမြင်အာရုံဝေဝါးတာမျိုးတွေတကယ်ကိုမမြင်ရတော့တာမျိုးတွေအပြင်ကိုဟိုတကယ်ကိုမရှိနေတဲ့ပုံရိပ်တွေမြင်ရတာမျိုးပေါ့နော်ဒီလို hallucination တွေပါဖြစ်တတ်တယ်antidote အခုပြောသွားတဲ့၄ခုပေါ့နော်ပထမ၄ခုကတော့အုံနောက်အကြီးရဲ့အစိပ်အပိုင်း၄ခုနဲ့ဒီအစိပ်ပိုင်းတွေမှာသူပို့လွှတ်မှုရပ်တန့်သွားတယ်ဒီလိုလေဖြတ်လို့သွေးပို့လွှတ်မှုရပ်တန့်သွားတယ်ဆိုလို့ရှိရင်ဒီအစိပ်ပိုင်းတွေထိခိုက်တဲ့အချိန်မှာဖြစ်လာနိုင်တဲ့လက္ခဏာတွေပဲဖြစ်ပါတယ်အခုနောက်ဆက်သွားမယ်ပေါ့နော်အဲ့တော့အုံနောက်အသေးပိုင်းနဲ့တခြားသောအုံနောက်ရဲ့အတွင်းဘက်ကအစိပ်အပိုင်းတွေမှာလေဖြတ်လို့ရှိရင်ဘယ်လိုလက္ခဏာမျိုးတွေတွေ့ရတယ်လဲအခုပြမယ့်နေရာကဖြစ်တာလဲဟိုရာဂိုင်လုံးနဲတယ်ဖြစ်တဲ့ရာဂိုင်လုံးလည်းနဲတယ်ဒါပေမဲ့တကယ်အဲ့နေရာမှာလေဖြတ်သွားပြီဆိုလို့ရှိရင်လည်းဒီအသက်အန္တရာယ်ကိုထိခိုက်နိုင်ခြေကများတယ်ဆိုတဲ့နေရာပေါ့နော်ဘယ်နေရာလဲဆိုတော့ဒီအုံနောက်ရဲ့ဒီ level တန်လေးပေါ့ဒီမှာပြထားတဲ့လိုမျိုးပဲအုံနောက်ရဲ့ဒီ level နေရာလေးအဲ့နေရာလေးကသူကသွေးကြောသေးသေးလေးတွေကနေပြီးတော့မှသွေးပို့လွှတ်တဲ့နေရာလေးပေါ့နော်အဲ့တော့သွေးကြောလေးတွေကပို့ပြီးနူးညံ့တယ်အဲ့တော့အဲ့နေရာကိုကကြတော့ဘလို့အချိန်နေမှာပို့ပြီးတော့
လေဖြတ်တက်လဲဆိုတော့သွေးကြောပေါက်သွားတဲ့အခြေအနေနဲ့ပိုပြီးလာတတ်တယ်ပေါ့နော်ဥပမာပြောရမယ်ဆိုလို့ရှိရင်သွေးအရန်တိုးသွားပြီးတော့မှအဲ့ရနေဒီသွေးကြောသေးလေးတွေပေါက်သွားပြီးတော့မှဒီပေါက်သွားတဲ့နေရာကဒီအုံနောက်ရဲ့ဒီ level ဖြစ်နေတာမျိုးလေးဖြစ်တတ်တယ်အဲ့ဒါကြောင့်မလို့ဒီနေရာလေးကကြတော့ဘယ်လိုမျိုးလို့ခန္ဓာကိုယ်ရဲ့လုပ်ငန်းဆောင်တာတွေကိုထိန်းချုပ်တာလဲဆိုတော့အသက်ရှူကြတာအသက်ရှူတဲ့လုပ်ငန်းစဉ်ကိုသူကထိန်းချုပ်တယ်နောက်ပြီးတော့ခန္ဓာကိုယ်ရဲ့သိမှုစွမ်းအင်ပေါ့နော်ဒါအာယုံခံမှုစွမ်းအင်မဟုတ်ဘူးเนาะခန္ဓာကိုယ်ရဲ့သိမှုစွမ်းအင် consciousness ကိုထိန်းချုပ်တာအဲ့ဒီအတွက်ကြောင့်မလို့ဒီနေရာမှာလေဖြတ်သွားတယ်ဆိုလို့ရှိရင်အသက်လေတေချာမရှူနိုင်တော့ဘူးအသက်တေချာမရှူနိုင်တော့ဘူးဆိုတဲ့အချိန်မှာတကယ်ကိုအသက်ဆုံးရှုံးမှုအထိကိုဖြစ်နိုင်တယ်နောက်တစ်ခုကလည်းတကယ်လို့ကိုအချိန်မှီလိုက်တယ်စေုံစေကန်ကိုစောစောရောက်လိုက်တယ်ဆိုရင်တောင်မှပဲသူကတကယ်ကိုတိမှုစွမ်းအင်ကိုပါထိန်းချုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုမဝင်သွားနိုင်တယ်ပေါ့နော်ပြောရမယ်ဆိုရင်ဒီလို vegetarian stage ကိုရောက်သွားနိုင်တယ်လူကမနိုးပဲနဲ့ဟိုအသက်တော့ရှင်နေတယ်ဒါပေမဲ့လူကမနိုးလာဘူးပေါ့နော်အဲ့လိုအခြေအနေမျိုးကိုရောက်နိုင်တယ်ဆိုတော့ဒီနေရာလေးကဖြစ်ဖို့လဲခက်တယ်ဘောနော်ဖြစ်နိုင်တဲ့ရာဂိုင်းနှုန်းနည်းပေမဲ့ဖြစ်သွားလို့ရှိရင်လည်းကိုယ့်ရဲ့အသက်အန္တရာယ်ကိုပါချင်းချောက်နိုင်တဲ့အထိကိုဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကို့မှာတကယ်လို့သွေးတိုးယောဂစီးချိုယောဂရှိရဆိုလို့ရှိရင်သေချာလေးထိန်းထားပေးဖို့လိုအပ်တယ်အဲ့ဒါကြောင့်မလို့ပေါ့နော်ဒီပတ်ဝန်းကျင်မှာဆိုလို့ရှိရင်သူလေးသွေးတိုးပြီးတော့လေဖြတ်သွားတာဟာအသက်ဆုံးသွားတယ်ဆိုတာကဒါဒီနေရာလေးကိုသွားထိလို့ဆိုတာအများကြီးဖြစ်နိုင်တယ်ပေါ့နော်နောက်ထပ်ပေါ့နော်နေရာလေးတစ်ခုကဒီအုံနောက်အသေးပိုင်းလေးအုံနောက်အသေးပိုင်းလေးကဘယ်မှာရှိရလဲဆိုတော့ဒီနောက်စီရဲ့နောက်အောက်ဖက်ကလေးမှာနောက်အသေးလေးတစ်ခုထပ်ရှိသေးတယ်ပေါ့နော်ဒီအပိုင်းလေးကကြတော့ဘယ်လိုမျိုးခန္ဓာကိုယ်လုပ်ငန်းဆောင်တာတွေကိုထိန်းချုပ်လဲဆိုတော့သူကဒီအာယုံခံနိုင်စွမ်းလည်းပါတယ်နောက်တစ်ခုအရေးကြီးတာကကြတော့ခန္ဓာကိုယ်ရဲ့နော်ကိုယ်တိုင်သိပြီးတော့ကိုယ်တိုင်ထိန်းချုပ်ပြီးတော့လုပ်တဲ့လှုပ်ရှားမှုတွေပေါ့ဥပမာပြောရမယ်ဆိုရင်ခန္ဓာကိုယ်ရဲ့မျှကြီးနောက်တစ်ခုကခန္ဓာကိုယ်ရဲ့ဒီလုပ်ငန်းစဉ်တစ်ခုအတွက်ကိုပူးရဲလှုပ်ဆောင်နိုင်မှုတွေပေါ့နော်ဒါတွေကိုထိန်းချုပ်တဲ့အပိုင်းဖြစ်တယ်အဲ့တော့ဒီအပိုင်းမှာသွားပြီးတော့လေဖြတ်တယ်ဆိုလို့ရှိရင်ပေါ့နော်အုံနောက်ရဲ့ဒီအစိပ်ပိုင်းမှာသွားပြီးထိကြိုက်တယ်ဆိုရင်ကကြတော့အဲ့လူကလေအဲ့လိုအိယာပေါ်မှာတော့ကြွက်သားတွေကလှုပ်ရှားကောင်းလှုပ်ရှားနိုင်လိမ့်မယ်ပေါ့နော်ကောင်းရင်ကောင်းနေလိမ့်မယ်အဲ့ရပေါ်မှာဒီတိုင်းလှုပ်ရှားမှုတစ်ခုချင်းစီကိုလှုပ်ခိုင်းတဲ့အချိန်မှာဆိုရင်တော့လုံရင်လုံနိုင်လိမ့်မယ်ဒါပေမဲ့မတက်ရက်ပါလမ်းလျှောက်ပါဆိုတဲ့အချိန်ကြလို့ရှိရင်ကတော့မရက်နိုင်ဘူးမလျှောက်နိုင်ဘူးဘာဖြစ်လို့လဲဆိုတော့သူထိသွားတဲ့အပိုင်းကခန္ဓာကိုယ်ရဲ့မျှခြေကိုထိန်းတဲ့အပိုင်းမျှခြေမထိန်းနိုင်ဘူးဆိုရင်ဒီလူကလမ်းလျှောက်ဖို့ကြိုးစားရတဲ့လဲမှာပဲနောက်တစ်ခုကကြတော့ဒီခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေကိုအထူးတကွဘောနော်လုပ်ငန်းစဉ်တစ်ခုအတွက်ကိုဥပမာဆိုရင်လမ်းလျှောက်ဖို့အတွက်ကိုဘယ်ကြွက်သားကတော့ဘယ်အချိန်မှာဘယ်လိုလုပ်ဘယ်ကြွက်သားကတော့ဘယ်အချိန်မှာဘယ်လိုလုပ်ဆိုတဲ့ဘောနော်အကုန်လုံးပေါင်းပြီးတော့လုပ်ရတဲ့အတူတူကပူပေါင်းလှုပ်ဆောင်ရတဲ့အခြေအနေတွေရောက်လာပြီဆိုရင်ကကြတော့ဒါကိုထိန်းချုပ်တဲ့နေရာမှာထိခိုက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုတွေကများသောအားဖြင့်ဒီလိုဘောနော်လမ်းမလျှောက်နိုင်ဘူးပြောရမယ်ဆိုတော့အဲ့ရပေါ်မှာဆိုရင်တော့သူကသူလုံနိုင်တယ်ကိစ္စပေါ့နော်လှုပ်ရှားမှုတစ်ခုချင်းစီကိုတော့လုံနိုင်တယ်ဒါပေမဲ့လမ်းလျှောက်ဆိုရင်တော့မလျှောက်လို့မရဘူးမတက်ထဆိုရင်ထားလို့မရဘူးဒီလိုမျိုးတွေတွေ့ရတတ်တာပေါ့နော်နောက်တစ်နေရာကကြတော့အုံနောက်ရဲ့အတွင်းပိုင်းဒီအနှစ်ရှိတဲ့နေရာလေးမှာရှိတဲ့ဒီအုံနောက်အစိတ်အပိုင်းပေါ့နော်ဒီ thalamus လို့ခေါ်တဲ့နေရာကိုသွားတဲ့သွေးကြောမှာလေဖြတ်တာပေါ့နော်သွေးကြောပိတ်တာတော့၎င်းသွေးကြောပေါက်တာတော့၎င်းဖြစ်သွားတယ်ဆိုတဲ့အချိန်မှာဒီ thalamus ဆိုတဲ့နေရာလေးကလေသူက68%တော့ဒီအာယုံခံစွမ်းအင်လှုံ့ဆော်မှုတွေပေါ့ပြောရမယ်ဆိုလို့ရှိရင်လှုံ့ဆော်မှုတွေဥပမာဆိုလို့ရှိရင်နာတာထုံတာကျင်တာဒီလိုမျိုးလှုံ့ဆော်မှုတွေကိုထိန်းချုပ်တယ်ပြီးတော့မှဘာသာပြန်ပြီးတော့မှပြန်ပို့လွတ်တဲ့ဒီအစိတ်အပိုင်းပေါ့နော်ပြောရမယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာလေဖြတ်လို့ထိခိုက်သွားတယ်ဆိုလို့ရှိရင်ကကြတော့ဒီတချို့သောခံစားချက်တွေကပေါ့နော်တကယ်ကိုမရဘဲနဲ့ရတဲ့အောင်ထင်တာမျိုးတွေဖြစ်တတ်တယ်ဥပမာဆိုလို့ရှိရင်ထုံနာကျင်နာဒီလိုမျိုးတွေခံစားရတတ်တယ်နောက်တစ်ခုကကြတော့ဒီနေရာမှာလေဖြတ်သွားတဲ့သူတော်တော်များများကနောက်ပိုင်းမှာဆိုလို့ရှိရင်နာတာရှည်ပေါ့နော်တနေရာကနေပြီးတော့နာနေတာအကြောင်းရင်းရှာလို့ရှိရင်ရှာလို့မတွေ့ဘူးဒါပေမဲ့အဲ့နေရာနာနေတာမျိုးပေါ့နော်လိုမျိုးနဲ့လည်းကြံခဲ့တယ်အဲ့ဒီအပြင်ကိုဒီနေရာကဘာတွေကိုပါထိန်းချုပ်သေးလဲဆိုတော့ဒီလိုမျိုးဒီမှတ်ဉာဏ်နဲ့ပတ်သက်ပြီးတော့ပေါ့နော်ကိုယ့်ရဲ့မှတ်ဉာဏ်နဲ့ပတ်သက်ပြီးတော့လည်းထိန်းချုပ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာဖြစ်သွားပြီဆိုလို့ရှိရင်မှတ်ဉာဏ်ကြီးကြပြောင်းကြပြန်ဖြစ်ကုန်တာမျိုးတွေလည်းဖြစ်တတ်တယ်နောက်တစ်ခုကကြတော့ဒီအာယုံစိုးဆိုင်လို့မရတာပေါ့နော်အာယုံစိုးဆိုင်လို့မရတာမျိုးတွေလည်းဖြစ်တတ်တယ်ကိစ္စတစ်ခုတည်းပေါ်မှာဒီဇိုင်းမလုံနိုင်တာမျိုးတွေပေါ့နော်ဒီလိုမျိုးတွေလည်းဖြစ်တတ်တယ်ဒါက thalamus မှာသွားပြီးထိလို့ရှိရင်တွေ့နိုင်တဲ့လက္ခဏာတွေ
နောက်တစ်ခုကလည်းဒီအုံနောက်အတွင်းပိုင်းတွေကပဲပေါ့နော်နောက်တနေရဒီ basal ganglia လို့ခေါ်တယ်ဒီဗီဒီယိုတွေကိုတခြားကြည့်နေတဲ့သူတွေဆိုလို့ရှိရင်တော့ဒီနေရာနဲ့အရင်ကြီးစိမ့်မယ်လို့တော့မထင်ဘူးပေါ့နော် basal ganglia အဲ့နေရာကိုထိရင်ကကြတော့ဒီ basal ganglia ကဘယ်နေရာတွေကိုအဓိကထားပြီးတော့ထိန်းချုပ်လဲဆိုလို့ရှိရင်ပေါ့နော်လှုပ်ဆောင်လဲဆိုရင်တော့စိတ်ခံစားချက်ပေါ့နော် emotions တွေပြောရလို့ရှိရင်ဒီခန္ဓာကိုယ်ရဲ့ထိန်းချုပ်မှုကနေလောက်ရတဲ့လှုပ်ဆောင်ချက်တွေနောက်တစ်ခုကအတွေးခေါ်ပိုင်းပေါ့နော်ဒီတွေးတဲ့ခေါ်တဲ့ပိုင်းအတွေးခေါ်ပိုင်းဒီနေရာဒီအပိုင်းတွေကိုသူကအဓိကလှုပ်ဆောင်ပေးတဲ့နေရာဖြစ်တယ်နောက်တစ်ခုကဒီ basal ganglia ကလိုအပ်တဲ့ပေါ့နော်ဒီ neurotransmitter လေးတွေကိုထုတ်ပေးတဲ့နေရာလည်းဖြစ်တယ်ပေါ့တချို့တော့ဒီ dopamine hormone ပေါ့ဒီလိုမျိုးတွေဒီလိုတဲ့အုံနောက်ဆက်သွယ်မှုလေးအတွက်ကိုလိုအပ်တဲ့ hormones လေးတွေကိုလည်းထုတ်ပေးတဲ့နေရာဖြစ်တယ်အဲ့တော့အဲ့နေရာမှာထိသွားပြီဆိုလို့ရှိရင်ရှေ့တုန်းကပြောခဲ့တဲ့ဒီအတွေးခေါ်ပိုင်းတွေစိတ်ခံစားချက်ပိုင်းတွေကြောက်ကြက်ဖြစ်တာမျိုးတွေဖြစ်တတ်တယ်ခံစားချက်ပိုင်းကိုပါထိန်းချုပ်တာဆိုတော့လေများသောအားဖြင့်ဒီအပိုင်းမှာလေဖြတ်သွားတဲ့လူနာတွေကဘာနဲ့ကြံခဲ့တယ်လဲဆိုတော့တကယ်ကိုစိတ်ကြပေါ့နော်စိတ်ကြတဲ့ဒီလိုစိတ်ကြယောဂဝင်နိုင်တဲ့အခြေအနေလည်းအများကြီးပိုရှိတယ်နောက်ထပ်ဒီပါကင်ဆန်ယောဂဝင်နိုင်တဲ့အခြေအနေလည်းပိုရှိတယ်အဲ့ဒီအပြင်ကိုဘလို့အသက်အရွယ်မျိုးမဆိုပေါ့နော်သူ့ရဲ့တင်ယူနိုင်မှုစွမ်းရည်ကလည်းထိခိုက်သွားနိုင်တယ်ဒါဒီအပိုင်းမှာဖြစ်လို့ရှိရင်ဖြစ်တတ်တဲ့လက္ခဏာတွေပေါ့နော်နောက်ဆုံးပိုင်းလာပါပြီဒီအုံနောက်ရဲ့လုံးဝအတွင်းဆုံးအနက်ဆုံးနေရာမှာရှိတဲ့internet capsule လေးတွေပေါ့နော်ဒီနေရာမှာသွားတဲ့ဒီနေရာကိုသွားတဲ့ဒီသွေးကြောလေးတွေမှာလေဖြတ်တယ်ဆိုလို့ရှိရင်ကကြတော့သူကလေဒီအပိုင်းလေးကတကယ်အုံနောက်ရဲ့အတွင်းအနက်အဆုံးထဲမှာလည်းရှိတယ်တကယ်ကိုအရေးကြီးတဲ့အခန်းကဏ္ဍကနေလည်းပါဝင်နေတဲ့အပိုင်းလေးဖြစ်တယ်ပေါ့နော်ပြောရမယ်ဆိုရင်သူကခန္ဓာကိုယ်ရဲ့ဒီကြွက်သားလှုပ်ရှားမှုတွေကိုလည်းထိန်းချုပ်တယ်အဲ့ဒီအတွက်ကြောင့်မလို့ဒီအပိုင်းမှာဖြစ်သွားရဲဆိုလို့ရှိရင်ခန္ဓာကိုယ်ကပေါ့နော်ဘယ်ဘက်အုံနောက်ထဲမှာဘယ်ဘက်ချမ်းမှာဖြစ်တာလဲညာဘက်ချမ်းမှာဖြစ်တာလားပေါ့မူတည်ပြီးတော့ခန္ဓာကိုယ်ကဒီပေါ့ကြွက်သားတွေမလှုပ်ရှားနိုင်တာမျိုးတွေလည်းဖြစ်နိုင်တယ်ဒီအပြင်ကိုနောက်တစ်ခုကကြတော့ဒီလိုအကြားအာယုံအမြင်အာယုံနဲ့ဒီလိုအထီးတွေအာယုံတွေမှာပါပေါ့နော်အကျိုးသက်ရောက်မှုတွေရှိနိုင်တယ်အဲ့သူ့မှာကကြတော့တကယ်လို့ပေါ့နော်ဒီတခြားစကားပြောတဲ့နေရာတွေအထီးတွေအာယုံတွေအကြားအာယုံတွေမှာအကျိုးသက်ရောက်မှုမရှိဘူးတကယ်ကိုလှုပ်ရှားမှုတီးတန့်ဖြစ်တဲ့လေဖြတ်တာမျိုးလည်းဖြစ်တတ်တယ်ဒီအပြင်မှာတွေ့နေရတယ်ပေါ့နော်လေဖြတ်သွားတဲ့ခန္ဓာကိုယ်တစ်ချမ်းမလုံနိုင်မရှားနိုင်ဖြစ်သွားတယ်အဲ့ဒါကလွဲပြီးတော့ကျန်တာဘာမှမတွေ့ရဘူးဆိုတဲ့ဥစ္စာကအဲ့ဒီနေရာမှာလေဖြတ်တာအခုပြောတဲ့နေရာမှာလေဖြတ်ပြီးတော့ဒီဟာကိုဆိုလို့ရှိရင်တော့ pure motor syndrome ဆိုပြီးတော့လည်းခေါ်ကြရတယ်ပေါ့နော်အဲ့ဒီတော့ဒီလေဖြတ်တာကအခုပြောလိုက်တာကကြတော့ဒီအုံနောက်တစ်ခုလုံးရဲ့အပိုင်းလေးတွေပေါ့နော်သူ့ရဲ့နေရာလေးတွေကိုပေါ်မူတည်ပြီးတော့မှဒါဘယ်လိုဖြစ်နိုင်လဲဆိုတော့လက္ခဏာတွေကိုပြောလိုက်တာပေါ့နော်အဲ့တော့များသောအားဖြင့်ပေါ့အပြင်မှာတွေ့ရတတ်တာကကြတော့တစ်ဖက်ပေါ့နော်တချမ်းမဲ့ဖြစ်တာမျိုးတွေဖြစ်တတ်တယ်တချမ်းမဲ့ဖြစ်တာမျိုးတွေဖြစ်တတ်တယ်အဲ့ဒါကဘာလို့လဲဆိုတော့အုံနောက်မှာကအကုန်လုံးလဲကြားဖို့မယ်လို့ထင်ပါတယ်ညာဘက်အချမ်းနဲ့ဘဲဘက်အချမ်းဆိုပြီးတော့ပြန်ပြီးခွဲပြီးတော့ရှိသေးတယ်ပေါ့နော်အဲ့တော့အခုနောက်ကဒီအရှိကအစိပ်ပိုင်းလေးဆိုလဲသူ့မှာညာဘက်နဲ့ဘဲဘက်နဲ့အဲ့လိုမျိုးရှိတတ်တယ်အဲ့တော့ညာဘက်ပိုင်းအောင်ထိရလားဘဲဘက်ပိုင်းအောင်ထိရလားပေါ့မူတည်ပြီးတော့မှ crossing ဒီအုံနောက်ကဘဲဘက်ပိုင်းဆိုရင်ညာဘက်ကိုထိန်းချုပ်တယ်ညာဘက်ပိုင်းဆိုရင်ဘဲဘက်ခန္ဓာကိုယ်ကိုထိန်းချုပ်တယ်ပေါ့နော်အဲ့ဒီအချိန်ကျတော့ဘဲအပိုင်းကိုထိရလဲပေါ့မူတည်ပြီးတော့မှခန္ဓာကိုယ်မှာကဒီညာဘက်လားဘယ်ဘက်လားဆိုတာမျိုးကွဲပြားသွားတာမျိုးဖြစ်တယ်ဒါပေမဲ့တချို့တော့ဒီလေဖြတ်တာတွေမှာဆိုရင်ကဒီအုံနောက်ထဲမှာလေဘယ်ရောညာရောမှာနှစ်ဖက်လုံးမှာသွားပြီးတော့လေဖြတ်တာဖြစ်သွားလို့ရှိရင်ကကြတော့ခန္ဓာကိုယ်မှာဆိုရင်လည်းနှစ်ဖက်လုံးမှာပေါ့နော်နှစ်ဖက်လုံးမှာသွားပြီးတော့ဒီလက္ခဏာတွေပေါ်တာတွေကိုတွေ့ရတတ်တယ်ပေါ့နော်အဲ့တော့ဒီနေ့ပြောသွားတဲ့ဒီဘယ်အပိုင်းမှာအုံနောက်ရဲ့ဘယ်အပိုင်းကိုထိခိုက်သွားရင်တော့ပေါ့နော်လေဖြတ်သွားရင်တော့ဘယ်လိုလက္ခဏာတွေတွေ့ရတတ်လဲဆိုတာကိုကြည့်ချင်းအားဖြင့်ပေါ့နော်ဒါလေဖြတ်တယ်ဆိုတာကဒီခန္ဓာကိုယ်တစ်ဖက်လှုပ်ရှားမလှုပ်မရှားနိုင်ဖြစ်တာမျိုးဆိုတာပဲမဟုတ်ဘူးဘာလို့လဲဆိုတော့အုံနောက်ဆိုတဲ့အတိုင်းပဲခန္ဓာကိုယ်တစ်ခုလုံးထိန်းချုပ်တာလုပ်ငန်းဆောင်တာအကုန်လုံးကိုထိန်းချုပ်တာအဲ့တော့သူဖြစ်သွားတဲ့အပိုင်းပေါ်မူတည်ပြီးတော့ပေါ့နော်ဖြစ်နိုင်တဲ့လက္ခဏာတွေကအများကြီးပဲရှိတယ်ဥပမာဆိုရင်အခုရှေ့မှာပြောခဲ့သလိုမျိုးပဲတကယ်ကိုခန္ဓာကိုယ်လှုပ်ရှားမှုတွေကြွက်သားလှုပ်ရှားမှုတွေမှာလည်းထိခိုက်နိုင်တယ်အာယုံခံစားမှုတွေမှာလည်းထိခိုက်နိုင်တယ်နောက်ပြီးနောက်တစ်ခုကဒီလိုပေါ့နော်ခန္ဓာကိုယ်မျှခြေထိန်းတာတွေဒီပူပေါင်းဆောင်ရွက်နိုင်မှုတွေမှာလည်းထိခိုက်နိုင်တယ်ပြီးတော့လူတစ်ယောက်ရဲ့ခံစားမှုပေါ့နော်ဒီလို emotions ကိုလည်းထိခိုက်နိုင်တဲ့အပြင်ကိုနော်ဒီလိုမျိုးအတွေးခေါ်ပိုင်းတွေကိုပါထိခိုက်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါ
ဒီနေ့ဗီဒီယိုလေးအရာဆိုလို့ရှိရင်တော့ပေါ့နော်ဒီကိုငကိုတိခဲ့တဲ့လေဖြတ်တယ်ဆိုတာခန္ဓာကိုယ်တစ်ချက်မလုံမရှားနိုင်ဘူးဆိုတာအဲ့ဒါချင်းအကုန်မဟုတ်ဘူးနောက်ထပ်ဘာတွေရှိသေးလဲဆိုတာကိုဒီနေ့မှာဆိုရင်တော့အကုန်လုံးဗဟုသုတရလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီဗီဒီယိုကနေရတဲ့ဗဟုသုတကနေပြီးတော့မှဒီပတ်ဝန်းကျင်မှာလည်းပြန်ပြီးတော့အသုံးချနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ကိုပဲဖြစ်စေကိုရဲ့မိသားစုဖြစ်စေကိုရဲ့ပတ်ဝန်းကျင်မှာဖြစ်စေဒီလိုလက္ခဏာမျိုးတွေပေါ့နော်ဒီနေ့မှာပြောသွားတဲ့လက္ခဏာမျိုးတွေတွေ့ရလို့ဒါတော့လေဖြတ်တာထင်တယ်ဆေးရုံသွားပြီးတော့စစ်ဆေးမှုလုပ်တဲ့နေဆိုပြီးတော့အကြံဉာဏ်ပြုနိုင်နေဆိုရင်ကိုပဲဒါမှမဟုတ်လေကိုတိုင်းဆေးရုံဆေးခန်းသွားပြီးတော့စစ်ဆေးကုသမှုခံယူမယ်လိုအပ်တဲ့စစ်ဆေးမှုတွေကုသမှုတွေကိုအမြန်ဆုံးခံယူနိုင်မယ်ဆိုလို့ရှိရင်ဒီကအကျိုးအများကြီးရှိလာပြီလို့ယူဆပါတယ်အဲ့တော့နောက်များမှာဆိုလို့ရှိရင်လည်း physiotherapy နဲ့သက်ဆိုင်တဲ့အကြောင်းအရာတွေ psychology နဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုအများကြီးဝေမျှပေးသွားအောင်မှာဖြစ်တဲ့အတွက် channel လေးကို subscribe လုပ်ထားပေးဖို့မေတ္တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ် bye bye